မင်္ဂလာပါရှင်လူချင်းမင်း7 villa နဲ့ကြိုဆိုပါရစေဒီနေ့မှာတော့ Redmi Note 7 Pro ရဲ့အသစ်ထွက်ရှိထားတဲ့ white color လေးကို unboxing လုပ်ပြီးမှာပဲဖြစ်ပါတယ်ရှင်ဒီစီးထဲမှာဘာတွေပါလဲဆိုတော့ညီမနဲ့တူတူကြည့်လိုက်ရအောင်နော်ရဲ့အထက်မှာတော့ instruction စာရွက်လေးရဲ့ silicone cover အကြောင်လေးရဲ့ပါပါတယ်ရှင်။ဒါကတော့ Redmi Note 7 Pro ရဲ့အသစ်ထွက်ရှိထားတဲ့ white color လေးပဲဖြစ်ပါတယ်။ရမ်းလှတယ်နော်။အားလေးထားလိုက်မယ်။ဒီမှာတော့သူ့ရဲ့ Type C cable ပြီးတော့ adapter လေးရဲ့ပါပါတယ်။ဒီစီလေးကိုပြန်သိမ်းလိုက်မယ်နော်။ဒီရှေ့ပိုင်းမှာဆိုရင်တော့တရုတ်ဆိုင်နဲ့ရေးထားတဲ့စာလေးပုံပေါ့နော်စာလေးကိုခွာလိုက်မယ်ပြီးနောက်မှာဆိုရင်တော့အဖြူရောင်လေးဒီကာလာလေးအဖြူရောင်လေးကတော့အဖြူကြီးတက်တက်ပဲမဟုတ်ဘဲနဲ့ပန်းရောင်လေးဘက်ကိုနည်းနည်းလေးတန်းတဲ့ဘက်ကိုသွားရပေါ့နော်အရင်လေးတော့လှိုင်းပြီးလို့ရှိရင် fingerprint sensor ပါမယ်နောက်ပြီးတော့ကင်မရာနှလုံးပါမယ်သူ့ရဲ့ body ကတော့ saber body လေးကိုကုတ်ပေးထားတယ်နောက်ပြီးတော့အရှေ့မှာ notch လေးတုံးပေးထားမယ် power button key နဲ့ volume key လေးပါမယ်အဲ့ဆိုလို့ရှိရင်ထဲထဲဝင်ကြည့်လိုက်အောင်နော်display ဘက်မှာဆိုရင်တော့ 6.3 inch ကိုအသုံးပြုပေးထားပြီးတော့နောက်ဖက်မှာဆိုရင်ကင်မရာက48 megapixel 5 megapixel နဲ့ selfie ကို50 megapixel ကိုအသုံးပြုပေးထားပါတယ်ဒါတော့ fingerprint လေးပေါ့နော်ကင်မရာဘိုင်းမှာဆိုရင်လေအရင်ကမိုက်တယ်ဝါတော်တော်လေးကိုမိုက်တယ်နော်ကင်မရာလေးသူ့ရဲ့အရောင်လေးကလည်းအရန်လှရဲ့နောက်ပြီးတော့ MIUI 10ကိုသုံးပေးထားတယ် Android 9 MIUI 10ကိုသုံးပြုပေးထားတယ် battery ampere လည်း4000တောင်ပါတယ်နော်ပြီးတော့ Type C charger ကိုအသုံးပြုပေးထားတယ်အသက်မြန်တဲ့စနစ်လည်းပါတယ်ဒီရဲ့ white color လေးကတော့တော်တော်လေးမိုက်တယ်ပေါ့နော် Note 7 Pro ရဲ့အသစ်ထွက်ရှိတာတဲ့ white color လေးပဲဖြစ်ပါတယ်ရှင် unboxing လုပ်ပေးတဲ့ Redmi Note 7 Pro ရဲ့ white color လေးကတော့ RAM 6 128ပါဝင်ပါတယ်သူ့ရဲ့တန်ဖိုးလေးကတော့2,9500ကျပ်တီတီနဲ့မျိုးအနေနဲ့ရှိလူချင်းမင်းဖုန်းဆိုင်တိုင်းမှာဝယ်ယူအားပေးလို့ရပါတယ်ရှင်ဟုတ်အခုလိုမျိုး unboxing ဗီဒီယိုလေးတွေကိုကြည့်ရှုချင်တဲ့ဆိုရင်တော့လူချင်းမင်းရဲ့ page ကို like and follow လေးလုပ်ပေးဖို့အကြံပြုပါရစေရှင်ကျေးဇူးတင်ပါတယ်